มิงกะลาแนในคิงบาลาปาเตยูเนရာထဲမှာအချင်းကအလုံးလေးခွေးတယ်ထူကြောင့်ကျမတို့ဟာတနေ့မှကိစ္စတစ်ခုပဲလုပ်တယ်တို့မဟုတ်တစ်ခုခုလုပ်နေတာတောင်ညတော့ကြနေပြီဥပမာဆိုရင်ခနာတဲ့ဘွဲတော်အတွက်ပင်စင်ထားတဲ့အဝတ်ထဲဒီချူယုံနဲ့ချီမင်တိုင်းကအချင်းရဲ့ခြေရာများနဲ့ပြည့်နေပါတယ်တကယ်တော့မင်းနဲ့ဒီမှာနေတာပေါ့ Good morning 云南